ติงคายันติกันตุงยันอัญญะเนี่ยอะกะระวายุติลิสาโมมะชิจะกုံนี่อัปริตัตตวะโมมะชิจะกုံเบเลยะวิหารันติเดทัญจะกုံอีติละจิญญ์ชิญญ์เนี่ยญาณมาเลยุติลิสาโมตวะโมมะชิโยติกองนี่เมื่อว่าก็อัญญะสุวะเลยอัญญะมะตอปาลิเพชะปะปะวิโยจุตะวะอะถ้าติละจิญญ์เนี่ยมายุติผู้ตวะผู้ชื่อล่ะ มันคือจุตะบะไม่ใช่สกลุงนี้เนี่ยบ่งี้บ่ผิดได้เปลี่ยนกว่าครับอะแล้วบ่งี้ก็อ๋อดีกองนี้ตรัสเราแค่ปีเข้านะมันตีละจิตเนี่ยมันอยู่ในจังหวะเนี่ยสิทธิ์ทําไม่ใช่ตัวอย่างที่สิมัตติยาอยู่ว่าบ่สิทธิ์ไม่บ่มาบ่มะเลยตุตะตะบ่บ่มาบ่มะเลยตุตะเมียนี่ผิดสิบ่บ่มาบ่มะเลยคันเนี่ยตีละจิตเนี่ยมันอยู่ในหมู่เลสังบ่มีแต่ตะตะนาเป็ดบ่อาจารย์หมู่ตะเมียบ่บ่มะเลย ချုပ်ကတော့ဖြောင်းလာဝတ်ခံတယ်တပည့်တော်ဘယ်လိုမှစောင့်ခြင်းလို့မရတဲ့တခုကဒီမှုသားပဲဖြစ်ရတယ်ဒီမနေ့ဒီမနေ့ပဲဒီမှာယောဂီပြောက်ကလာပြောတယ်မျက်ရည်လေးဆက်လက်ဆက်လက်နဲ့တပည့်တော်ဘယ်လိုမှမကုန်မသိဘူးတဲ့ဒီမှုသားကိုဘယ်လိုမှရှောင်လို့မရဘူးဒုက္ခပဲဟုတ်တယ်မလားဒီလက်သိက္ခာခေါ်တဲ့ကျင့်စဉ်အပေါ်မှာယောဂီမှုတုံးဝမှုမရှိခြင်းပဲဒါကြောင့်နောက်တစ်ခုသမာဓိကျင့်စဉ်။
သမထတိသာသနာ့ဝိတ္တယမဟုသာသနာ့ဘာတရားနာဖြစ်တယ်ဝိပဿနာသာနဲ့သာသနာ့ဝိတ္တယဖြစ်တယ်ဆိုပြီးတော့သမထကဘိက္ခံဖြစ်တယ်ဘုရားရှင်ကမဂ္ဂင်၈ပါးဟောထားပါလေမဂ္ဂင်၈ပါးထဲမှာသမာဓိဆိုတဲ့မဂ္ဂင်တစ်ခုဟောထားပါလေဒီသမာဓိသမထလုပ်ငန်းခွင့်ကိုဘိက္ခံဖြစ်တယ်သာသနာ့ဝိတ္တယလို့ပြောခြင်းလည်းပြောမပြောခြင်းလည်းနေပါဒါမျိုးနဲ့ခွန်ကြီးကတော့သာသနာ့ဝိတ္တယလို့ပြောတယ်ဘာကြောင့်လဲမိစိမပရိမရခေါ်တဲ့မဂ္ဂင်၈ပါးဉာဏ်တရားကိုဘုရားရှင်ကဟောထားမဂ္ဂင်၈ပါးဉာဏ်တရားကိုကျင့်မှနိဗ္ဗာန်ရမယ်လို့လည်းဘုရားကဟောတော့သံသရာတရားလို့မပြောနိုင်ဘူးလားပြောနိုင်သံသရာတရားပါဒါပေမဲ့သူတို့ကသမထကသံသရာတရားမဟုတ်ဘူးသံသနာပါတရားဆိုဖိဖက်လိုက်တယ်ဒါကဘာပြောတာသမာဓိဖြင့်ခြင်းမှဂျိုတိလိဇာမှုတုံးဝဖို့ဖြစ်တာပဲဒါသာသနာပြည့်ဖို့အကြောင်းလည်းမတစ်ခုပါနော်နောက်တစ်ခုသမာဓိသမိအာဃာရဝဝိဟရံတိအပရိဒ္ဓသမာဓိသမိသံသမာပ္ပရှိပတိဟုသောသမာဓိပြရောမြတ်၌အာဃာရဝယွန်းနည်းလေးစားမှုမရှိကြကုန်မဲ့အပရိဒ္ဓတဝံမှုမရှိကြကုန်မဲ့ဝိဟရံတိနေထိုင်ကြကုန်၏သံသမာပ္ပရှိပတ်ဆိုတဲ့သမာဓိကိုတိနဲ့ထောက်နှုတ်ပြီးချက်ပြီးဖျားရှင်ကဟောတယ်ခေါယုံနေမို့သေးဘူးဝိပဿနာကျင့်စဉ်ကလည်းဒီတိုင်းပဲမယုံယုံတဲ့လိဇတ်မှုတော့မှမဟုတ်ရှင်ဆိုလိုတာကကြည့်ပေါ့နော်ဘုန်းကြီးနည်းနည်းလေးရှင်းပြပါမယ်ဘုန်းကြီးဟောခဲ့တဲ့ဒုက္ခသစ္စာတရားခေါ်တဲ့ခန္ဓာ၅ပါးယုတ်ညာတရားသမုဒိယသစ္စာခေါ်တဲ့အကြောင်းတရားအဲ့ဒါတွေကဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့သင်္ခါရတရားတွေလို့ခေါ်ပါတယ်သင်္ခါရတရားဆိုတာကဆံရဆံရအကြောင်းတရားတွေကပြုမြင်ပြီးမှဖြစ်ပေါ်လာရလို့သူတို့ကသင်္ခါရတရားလို့ခေါ်တယ်အဲ့ဒီသင်္ခါရတရားတွေကဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တယ်။ဒီဝိပဿနာဆိုတာကဘာကိုခေါ်တယ်လဲဆိုတာနဲ့ပတ်သက်လို့အထသန္တိနည်းအထကရဇန်နဲ့195မှာဒီစကလုံးရဲ့အဓိပ္ပာယ်ကိုသိချာရှင်းထားတယ်။အနိစ္စတိဝတိနဝိဝိတေဟိအာကာရေဟိဓမ္မေပတ္တိတိဝိပဿနာဒုက္ခသစ္စာသမုဒိယသစ္စာခေါ်တဲ့ဒီသင်္ခါရဓမ္မတွေကိုဖြစ်ပြီးပြည့်တဲ့သဘောကိုကြည့်ပြီးအနိစ္စဖြစ်ချင်းပြင်းချင်းဖြင့်အနိစ္စခံရတဲ့သဘောကိုကြည့်ပြီးဒုက္ခမပြည့်စုံတဲ့အခြေခံအခိုင်အမာနဲ့တရားအပြင်ပြင်းနေတဲ့အတ္တမဟုတ်တဲ့သဘောကိုကြည့်ပြီးအနတ္တဒီလိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်ကျင်းပြီးရှုနေတဲ့ဉာဏ်ကိုယ်တော်နဲ့ဝိပဿနာလို့ခေါ်တယ်ဒီလိုပြန်ဟောတဲ့ဒုက္ခသစ္စာခေါ်တဲ့ယုံနာနဲ့ရှုလို့မရဘူးလို့ပြောတယ်အတိတ်နာကကလည်းဖြစ်ပြီးတယ်မဟုတ်ဖြစ်ပြီးတဲ့အတွက်အတိတ်ကလည်းရှုလို့မရအနာကကလည်းမဖြစ်သေးတဲ့အတွက်ရှုလို့မရဆိုပြီးခေါ်တယ်ဒီဒုက္ခသစ္စာလည်းမသိဘူးသမုဒိယသစ္စာလည်းမသိဘူးမသိတဲ့အခါကျတော့ဝိပဿနာကတော့သူကဖြစ်နေတယ်မဖြစ်ဘူးလားဖြစ်နေတယ်တကယ်ဝိပဿနာလားဆိုတော့မဟုတ်ပါဘူးဒါကဘုရားဟောတဲ့ဝိပဿနာခေါ်တဲ့ပညာပြည့်စင်အပေါ်နဲ့ဉာဏ်သိတုံ့ဝန်ဖို့မရှိခြင်းပဲဒါသာသနာပြည့်ဖို့အကြောင်းဘယ်လိုပြည့်လဲဘုရားဟောတဲ့ယုံနာကဘုရားသာသိတယ်အတိတ်နာကကရှုလို့မရဘူးဆိုလက်ခံထားလိုက်တော့ဒီပုဂ္ဂိုလ်ကဒုက္ခသစ္စာသမုဒ္ဒသစ္စာကိုဘယ်လုံးမှမသိတော့မသိတဲ့ဒုက္ခသစ္စာကိုသိရမယ်၊သမုဒယသစ္စာကိုသိရမယ်ခေါ်တဲ့ဘုရားရှင်ရဲ့အဆုံးအမသာသနာတော်မြတ်ကြီးပြည့်စုံတော်မူလား။အဲဒါပဲ။တက္ကမဂရဟုံးကြီးရဲ့ပြည့်စုံမှုပဲ
دين لان جين سن سماري جين سن جين جان جين سن كوري دنخا دونيا اجينيا قوانا يوزنين مو ليزا مو دونوان مو مشين جين دين داتما كوري دروغانيا قوان بيوكو اجاون چيجي سوين بيهو ايرو جينيا ما دي تماري ني ويبادنا ني بلو دسان نينو ليلو دينو رو بيزنا سي نا ويرو دسا نانيو نمبر دي دو جانگا تماري سوطا مارك โทตมาริทุฏฐมาภิเยสิงะเปโลฮ้อเลตมาริภิกขุยีบวิฏฐะตมาหิโตภิกขุภิกขุยัตถะโพธัมปัสสานาติภิกขุยีฉิตายันโตตมาริตมาหิโกบวิฏฐะปัญญาจะกงโลตมาหิโตตมาริชินีเลบุคคลติยัตถะโพธัมมะโพมะเปหุไตมันสวาปัสสานาติโกเวเปปะติอิฉิตายันโตตมาริโกชรองจะมาตมาริชินีเลยหันโตติหุไตมันสวาโกเวเปปะติภาระ ภาริโกติเลอิจันทุกขะนิยัตถะโพธัมปัสสานาติยันทุกขะตมุริโยติยัตถะโพธัมปัสสานาติอยันทุกขะนิโรธะกามินิปริปทาติยัตถะโพธัมปัสสานาติอีกันทุกขะติสสะโลหุไตมันสะโกกะเปปะติเมอีกันทุกขะฉิจังตมุริยะอริยะติสสะเตยะโลหุไตมันสะโกกะเปปะติอีกันทุกขะชุญญะนิโรธะอริยะติสสะเตยะโลหุไตมันสะติเม อีกันทุกข์ชุญญะนิโรธะนิพพานโยมๆจิตเนี่ยเสร็จแม้กะอริยะติสสะเตยะโลหุไตมันสวาติมีโลหุไตมันสวาติสิไอ้ด้วยนิเสธะโตตะถุยตมะริโกฉรองจะบาสุจัยตุนทาณธรรมมะกองนะดาวิเนี่ยตมะทะกะตาตะระวิเนี่ยพุทธาตนาบาติยะติสุไปเผ็ดชะเลยเผ็ดได้โตตมะริไม่ရှိหูตมะริရှိมาติเนี่ยดิติสสะ 4 บาติยอมล่ะไม่ติดตาตนาวิเป็ดตัวละไอ้ละตมะริเนี่ยเบลุกวินชะนี่แหละสรุปดิฌานตมะริกะปรมสังฆะนี่ซะพี่แล้วอชุตะวินเราเปียชิงกะทรุณะสังโฆ အထုသဖြင့်ချီးမွမ်းပါတယ်တောတော်ဇန်သမာပတ်ရှင်ပတ်လုံးကဉာဏ်ရောင်လို့ခေါ်ဆိုအပ်တဲ့အလင်းရောင်ရဲ့အခုအညီဖြင့်သက္ကမတ္တကိုသရတိယချုပ်ရတဲ့ပုဂ္ဂိုလ်ခန္ဓာကိုယ်ကြီးတစ်ခုလုံးမှာအကြည့်ချက်ရေခဲတုံးခန္ဓာလို့ကြီးနေတဲ့အကြည့်ချက်အတုံးခဲဖြစ်သွားတွေ့တယ်ဒီအတုံးခဲမှာအာကာသတ္တကိုမြင်အောင်ရှုဖို့ဘုရားရှင်ကမဟာရဝလောဘဒသုတ်တံဓာတုဝိပင်ကသုတ်တံမိမတ္တ
ဒီကလအမှုန်လေးတွေကိုဓာခွင့်လိုက်ခါကလတခုတခုမှာသဘောတရားရှိခုဘုဘုဆဲခုသတိရှိတယ်အဲ့ဒီသဘောတရားတွေကရုပ်ပရမအစစ်ဖြစ်အဲတမာတိကမရှိလို့ဉာဏ်အလင်းရောကမရှိတော့ဘူးဆိုအဲ့ဒီကလဘယ်လိုမှမမြင်ခန္ဓာကိုယ်ကြီးရေကဲတော့ဖန်တော့မှန်တော့လို့ကြီးနေပါလေဆိုတဲ့အကြည့်တတ်အတုံးခဲကိုလည်းဘယ်လိုမှမတွေ့ဓမ္မာတိရဲ့ခွင့်စင်ဓမ္မာတိရှိမှအတိတ်ကိုနှမ်းရှုတယ်ဆိုတာကအလင်းရ
ဒီဘောကယုံနာကိုလှမ်းရှုတော့ရတယ်။အဒီဘောကဝိဇာရဏဥပါဒာသင်္ခါရကံဆိုတဲ့အကြောင်းကြားတွေကိုလှမ်းရှုတော့ရ။ဒါကြောင့်ဒီသစ္စာလေးပါးသင်္ကြီးအဲ့တော့ဘုရားရှင်ကတမာရီထောင်ပါဆိုပြီးတင်ထုံးတာ။အလားတူပဲအနာကကိုလှမ်းရှုရင်အနာကမှာတခြင်းမိမိအရတ္တမဲ့ဆိုင်တဲ့အရတ္တမဲ့ဆွမ်းကြောင့်ဝိဇာရဏဥပါဒာသင်္ခါရကံကြီးရဲ့ချုပ်ငင်းတော်မှုကိုလည်းဒီအလင်းရောင်ရှင်ကကြည့်လို့ရ
ဒီညာယံကိုအင်္ဂုတ္တမာရီတော်မှာဘုရားရှင်ကတိတိကျကျဟောထားပြီးတာဖြစ်ပါနော်။ဒါကြောင့်ဒီညာယံမှာပြောဆိုလိုတာကသာသနာ့ကိုယ်ပတ်ဇင်တတ်တဲ့အကြောင်းကဘယ်နှခုလဲ။အခုဘုရားယရဏနဲ့ယောသေးကျောင်းဝမှုမရှိဘူး။တရားယရဏနဲ့ယောသေးကျောင်းဝမှုမရှိဘူး။သံဃာယရဏနဲ့ယောသေးကျောင်းဝမှုမရှိဘူး။သီလဉ္ဇင်တမာရီဉ္ဇင် ဉာဏ်ကျင့်စဉ်တမာတိကျင့်စဉ်ဉာဏ်ကျင့်စဉ်လို့ခေါ်ဆိုအပ်တဲ့ဒိက္ခာတုံးရဲ့အကျင့်ရအပေါ်၌ယောသေးကျောင်းဝမှုမရှိဘူး။အထုသဖြင့်သန္ဓမာပတ်၈ပါးလို့ခေါ်ဆိုအပ်တဲ့တမာတိဒိက္ခာ၌၌ယောသေးကျောင်းဝမှုမရှိဘူး။အဲ့လိုမရှိခဲ့ရင်သာသနာတော်ကြီးကွယ်ပျောက်ပါမယ်။ရောင်မြတ်နာမည်ပြည့်စင်ကဟောတယ်။ပိစံခောမေကတ္တဘာဓမ္မတတ္တမသတိတိယအတ္တမောတယအနန္တရထာယသံဝတ္တံတိ ငါမျိုးပေါ့သာသနာမကွယ်ပတ်စီတဲ့အကြောင်းတရားငါမျိုးပါလေ။ဣဒ္ဓကတဗ္ဗဘိက္ခုဘိက္ခုနီယောဥပဒကဥပဒိခာယောတတိလိသက္ကရဝဝိဟရံတိသဗ္ဗိဒ္ဓတမိသက္ကရဝဝိဟရံတိသဗ္ဗိဒ္ဓသံဃေသက္ကရဝဝိဟရံတိသဗ္ဗိဒ္ဓတိခာယသက္ကရဝဝိဟရံတိသဗ္ဗိဒ္ဓသမာတိသမိသက္ကရဝဝိဟရံတိသဗ္ဗိဒ္ဓ
ပြာယရဏနဲ့ယောနေတုံးဝမှုရှိတယ်။ပြာယရဏနဲ့ယောနေတုံးဝမှုရှိတယ်။သံဃာယရဏနဲ့ယောနေတုံးဝမှုရှိတယ်။သင်္ကန်းယရဏနဲ့ယောနေတုံးဝမှုရှိတယ်။လီလာကျင့်စဉ်တမာရီကျင့်စဉ်ဝိပဿနာပညာကျင့်စဉ်ခေါ်တဲ့ဒုက္ခသုံးရအကျင့်များနဲ့ယောနေတုံးဝမှုရှိ။အထူးသဖြင့်သံဃာဘဝရှိပါလို့ခေါ်ဆိုအပ်တဲ့တမာရီတရားတော်၌လည်းယောနေတုံးဝမှုရှိပါတယ်။အဲ့လိုရှိခဲ့ခြင်းသည် ဒါကမှတတ်ဖြစ်ရင်ဒါကမှတုံးပြဒါကတော်များကြီးအရှိခိုင်ကဒီကျမ်းဖို့အတ္တမောတ္တယပျောက်ပြတ်မတော်ဖို့အနန္တထာယမကွယ်ပျောက်တော်ဖို့အတွက်အကြောင်းတရားတွေပြပြပါတယ်ဆိုပြီးတော့ပြန်ပေါ့ဒါကြောင့်လောကမှာရွှေအတုမပေါ်သေးတဲ့များရွှေစစ်ကဒီရှိနေမှာဖြစ်တယ်ရွှေတုတွေပေါ်လာတဲ့နဲ့ရွှေစစ်ကဒီပြောက်ပြတ်သွားဘာဖြစ်လို့လဲအတုကိုပဲလူတွေကပုံပြီးနှိမ့်ချလို့ဒီရတယ်ပေါ့ ခက်ပုံကခက်ပုံကနော်အလားတူပဲတရားအထုတ်တဲ့အခါမှာအာဒီလောက်ပြင်းပြထန်ထန်နဲ့အပြင်းပြခံပြီးကျင့်နေဖို့မလိုဘူးဆိုပြီးတော့ပရိယအထုတ်အကြောင်းပြောတယ်ဘုရားဟောတဲ့ယုံနာကိုသိအောင်ကျင့်ရမယ်ကျင့်စဉ်ကိုဟောတာကပရိယတိအစစ်ပဲကျင့်စဉ်ကိုဖော်ပြတာအဲ့ဒီဘုရားဟောတဲ့သီလကျင့်စဉ်တမာတိကျင့်စဉ်ပညာကျင့်စဉ်တွေဟာကျင့်လို့မရဘူးလို့ပြောနေတာကပရိယအထုတ်အကြောင်းပဲ ပရိယအတုယောင်ကိုအခြေခံလိုက်တော့ကျင့်စဉ်ကလည်းပฏิပတ်ကျင့်စဉ်ကလည်းအတုယောင်ဖြစ်ပါတယ်။ပရိပတ်ကျင့်စဉ်ကအတုယောင်ဖြစ်တဲ့အတွက်အဓိကမှာခေါ်ရမိမိတို့ရရှိတဲ့မဲ့ဖို့နိဗ္ဗာန်ဒီကလည်းတကယ်မဲ့ဖို့နိဗ္ဗာန်အစ်မဟုတ်တော့ခဲ့တဲ့အတုယောင်ဖြစ်ကုန်တယ်။အဲ့ဒါအတုနဲ့ပဲပြတ်ပါဘူး။အတုကျင့်တော့တဲ့လူကများလာပြီဆိုရင်အစ်စ်တရားပွဲပြောက်မသွားဘူးလား။ဘာဒီဒါ
င်ခင်ကဒီအောင်လုပ်နေတဲ့ပုဂ္ဂိုလ်သားမိမိကိုယ်ကိုမိမိပဲကြည့်ပါနော်ကဲဒီညတော့တရားကိုဒီလောက်နဲ့ပဲပြတ်သိပြီးတော့မိကုံးလေးတွေကိုအမင်းပြေပြုလုပ်ပေးပါဆိုပြီးတော့သူကပြောထားတယ်မိကုံးကလည်းနှစ်ခုသုံးခုတော့ဘုန်းကြီးကရှိနေပါတယ်မိကုံးတစ်ခုကတရားအထုတ်ပြီးဖြစ်ပြမြင်လာပြီဆိုရင်တခါတရားခန္ဓာကိုယ်တစ်ခုလုံးတိတိသာသာဒုက္ခနေတာမျိုးဖြစ်နေပါတယ်ဗျာအဲ့ဒီလိုဒုက္ခရာမျိုးကသမာဓိကြောင့်ဖြစ်တာလားသို့မဟုတ်ဝိပဿနာကြောင့်ဖြစ်တာလားဆိုတာဒီလိုပါဒီဗျာတဲ့အဲဒါကဗာတရားအထုတ်တယ်ဆိုတာဘုန်းကြီးဒီမှာဖြေလို့ရပါသမထလားဝိပဿနာလားသမထဆိုရင်ဒီကကြီးတွေဒီမှာကြီးတွေနည်းနည်းသဘောပေါက်ကမ္မထ40ပဲရှိကမ္မထ40တဲ့မှာအကျုံးမဝင်တာသမထလို့မပြောနဲ့ခုကလည်းသမထကိုဘေးဖြစ်ထားတာပုဂ္ဂိုလ်တွေကမြားနေတော့သမထကိုတကယ်ကျင့်တဲ့ပုဂ္ဂိုလ်ကလည်းတော်တော်လေးအရေးတက်နေပါတယ်ဝိပဿနာဆိုလို့ရှိရင်နပါတ်ခဏကခွန်ကြီးပြောခဲ့သလိုယုတ်ကလခေတွေကိုပထမမြင်ရမယ်ဓကမထံကိုရှုရပါတယ်မိမိကစရှုတော့ကဓကမထံကိုသိချာရှုတာလည်းမဟုတ်ဘူးကိုယ်ဆရာသမားသင်ပေးတဲ့အတိုင်းရှုကျင်သလိုရှုထားတာဖြစ်ရှုတဲ့အခါမှာစင်ကလေးနည်းနည်းလောက်ငြိမ်လာတဲ့အခုလိုဒုံခံလာတာမျိုးကိုဒါလည်းဝိပဿနာလို့ပြောလို့မရဘူးပြီးတော့ယုတ်ကလခေတွေမြင်လို့ယုတ်ကလတက်ခွင့်နိုင်လို့ယုတ်ပရမတရားသိပြီနံပါတ်မတည်းလည်းသိပြီကျောင်းကျဆင်းတဲ့မှုပြိဿပုပ္ပတ္တိလည်းသိပြီအဲ့ဒီခါကျတော့မှအကြောင်းကျမ်းနဲ့တကွာဒီယုံနာဓမ္မသင်္ခါရတရားတွေကအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်တင်ပြီးရှုတာကိုသာဝိပဿနာခေါ်တာအဲ့ဒီတော့ယုံနာပရမတ်လည်းမိမိကမသိသေးဘူးဆိုတော့ဝိပဿနာကလည်းမှန်တယ်လို့မပြောနိုင်ဘူးဒုက္ခရာကတော့ဓမ္မတာအလျောက်ဓကမထံကိုစနစ်တကျမရှုတတ်လို့ဖြစ်တာပါဓကမထံကိုမရှုတတ်တဲ့အခါမှာအတုသဖြင့်ဝါယောဓကလွန်ခဲ့သွားရင်ဒီလိုဒုက္ခရာသဘောဖြစ်တတ်ပါတယ်သတ္တမဏိကြောင့်ဖြစ်တယ်လို့လည်းအတိအကျမပြောနိုင်ဘူး။ဒါကြီးဒီယောဂီပုဂ္ဂိုလ်ကယုံနာပရမတ်ကိုမသိခဲ့ဘူးဆိုရင်သမာဓိကြောင့်ဖြစ်တယ်လည်းမပြောနိုင်ဘူးဝိပဿနာကြောင့်ဖြစ်တယ်လို့လည်းမပြောနိုင်ဘူး။နောက်မေကွန်းတစ်ခုကတော့တရားအထုံထားသောပါရမီကုသိုလ်သည်ဒီဘဝကနေနောက်ဘဝကိုတည်သွားနိုင်သည်ဟုကျမ်းနာဘုရားတိဖျားအဘိဓမ္မာသဘောအဖြစ်မိခဲ့သို့သောစိတ်ဖြင့်ပါရမီကုသိုလ်များကိုနောက်ဘဝသို့တည်ဆောင်သွားနိုင်သည်ကိုရှင်းလင်းစွာသိလိုပါ၏ယောနိသာတယောက်ထအပ္ပတိဖျားဒီမကြီးလက်သွားဘူးလားဟင်ဘုန်းကြီးတို့ဒီခုကွန်ပျူတာပညာနည်းနည်းလေးသိလာပြီနော်ဘုန်းကြီးကျောင်းမှာဘုန်းကြီးတို့အကွန်ကြီးပေးနေတဲ့မေတ္တာနန္ဒဆိုတဲ့ဘုန်းကြီးလေးတစ်ပါးရှိပါတယ်ဒါတခုရိုက်ချင်တယ်ဆိုရင်သူ့ခေါ်လိုက်တယ်ပရဆိုချက်ချင်းပြီးတော့ဘယ်လိုလုပ်မှန်းလဲမသိလိုက်သူ့ရဲ့ကြံ့ကျင်မှုအဲ့ကြံ့ကျင်မှုတွေကဘယ်မှာရှိလဲဘယ်မှာရှိလဲသူက
ဒီတင်တင်စီခေါ်တာပေါ့ဘုန်းကြီးတို့ငုတ်တဲ့ခုတကယ်ဒီတရားနာနေတဲ့အချိန်ကမှလောဘမရှိဘူးထားပါတော့နော်မရှိဘူးထားပါတော့ဆိုတာကဟိုဖြစ်နေလို့ရှိမှမဟုတ်လို့ပြောတာဘောဒါမဖြစ်သေးဘူးထားတာဒါပေမဲ့ဒီချိန်မှဒေါသဖြစ်နိုင်တဲ့အကြောင်းတစ်ခုပေါ်လာခဲ့ရင်ဒီဒေါသကဖြစ်လာတော့ခုတရားနာနေတဲ့အချိန်ကမှဒီဒေါသကငုတ်တဲ့အနေနဲ့ရှိ အရိယာမဖြစ်မပယ်ရသေးတဲ့အတွက်ငုတ်တဲ့အနေနဲ့ရှိတယ်။ကွန်ပျူတာပညာနဲ့ပတ်သက်တဲ့စွမ်းအင်တွေချို့အမှန်တန်ကျွမ်းကျင်ပါတယ်။ဒီစွမ်းအင်တွေကဒီပုဂ္ဂိုလ်ရဲ့ဗေနိယမကင်းဝန်နေလဲဆိုတော့ကာယပြောရင်တော့ယုံနံတန်တန်အစဉ်ယုတ်တွေကဖြစ်ပြင်းဖြစ်တဲ့နန္တရားတွေလည်းဖြစ်ပြီးဖြစ်တယ်။ဖြစ်ပြင်းဖြစ်ပြင်းနဲ့သွားနေတဲ့ယုံနံတန်တန်အစဉ်မှာအန္တရာယ်ကျင်းနေစီခေ
င်လော်လေးနဲ့ရိုက်လို့ညာဒီဘုန်းကြီးတို့ဘာမှမကြောက်ဘူးကြောက်ကြင်အောင်လည်းမသိမှာဘူးမသိနိုင်ကဘုန်းကြီးတို့နိုင်ငံခြားသားတစ်ပည့်ဘုန်းကြီးတစ်ပါးကဆုံးမထားတယ်ကျတော့ကွန်ပျူတာမြန်ဘယ်တော့မှမသိနဲ့ဘာဖြစ်လို့လဲတရားထိုင်ပြီဆိုရင်စိတ်ကကွန်ပျူတာထဲမှာပဲရောက်ရောက်နေတယ်အဲ့ဒါကြောင့်ဆရာတို့ဘယ်တော့မှမသိနဲ့မှန်နဲ့ပန်းတယ်အဲ့ဒါမှကွန်ပျူတာသဘောပေါ်တင်ထားတဲ့သူတို့တော့ကျတော့ကွန်ပျူတာဖွင့်ကြည့်ပြန်ရင်တော့ကျတော့ကွန်ပျူတာတော့ဖွင့်ကြည့်ပြန်ရင်အဲ့လိုဖြစ်တယ်။ဒါကြောင့်တမာကြီးကိုခြုံတော်နဲ့အပိုက်မှာမိမိကမ္မဋ္ဌာန်းအာယုံပေါ်မှာစိတ်ကသေချာစနစ်တကျစွန်းစွန်းဆိုင်ဆိုင်ရှိဖို့လိုတယ်။အဲ့ဒီလိုဟောတရိယာဒီတရိယာဆိုရင်ဒီဘက်ကတမာကြီးခြုံတော်လို့မရတော့။ဒါကြောင့်အဲ့ဒီစွန့်အင်တော်ပဲခြုံတော်ကပါရမီကုသိုလ်တွေကဖြည့်ထားတယ်ဖြစ်ထားလိုက်တဲ့အချိန်ကမှဒီစောအားကြီးကကြီးလာပြီဆိုလို့ရှိရင်ဘုန်းကြီးတို့အလောင်းတော်ဟာတိပါဠိသရောသာဆိုကြတယ်အလောင်းတော်ဘုရားပါသူတောထွက်တယ်ငင်းကမြေကန်ရောက်တဲ့ငင်းကမြေရည်တွေကြည့်ပြီးတော့အာဘောကတိုင်းဝင်စားလိုက်တော့ချက်ချင်းကတိုင်းဝင်ဖြစ်သွားဒါဖတ်ကြောင်လည်းဟိုအတိတ်ကလက်ကျင်ထားတဲ့အချိန်ကဘယ်လိုရှင်ဝင်လဲဆိုတော့ဘုန်းကြီးငင်းကညာသားတွေအဝင်ပါဖြစ်တဲ့ယောဂီတွေပေါ့လေကတိုင်းနေကိုသင်ပေးတယ်ခုဒီအင်ဒိုနီးရှားတရားစခန်းမှာလဲအမေရိကကဘုန်းကြီးတစ်ပည့်တယောက်ကလိုက်လာတယ်သူဒီမေတ္တာကမ္မထာကရုဏာမုဒိတာဥပက္ခာပြမဇောတရားတွေသူအမထုတ်ဘူးသေးတဲ့အတွက်သူသင်ပေးပါကတိုင်းဆယ်ပါးလည်းမသင်ဘူးသေးတဲ့အတွက်သင်ပေးပါဆိုသင်ပေးလိုက်ဒီညီကကြည့်လိုက်တဲ့အချိန်ချင်းကတိုင်းဝန်ဖြစ်တယ်ဘာကြောင့်လဲရှေ့ကလက်ကျင်ထားတဲ့အချိန်ဟာကြည့်ဘယ်တော့ကလက်ကျင်တယ်လို့မေးတော့သူကဘုန်းကြီးကအရှုကတိုင်းနဲ့အလောကကတိုင်းကိုဓမ္မပတ်ရှင်ပတ်သံဃာပတ်ရှင်ပတ်ပေါ့သင်္ခါပေးပြီးသားဖြစ်တယ်။သင်္ခါပေးပြီးသားဖြစ်တဲ့အတွက်ဒီညေကတိုင်းကိုလေ့ကျင့်လိုက်ရင်ကြည့်လိုက်တာနဲ့စက္ကန့်ပဲမိနစ်ပဲအတွင်းမှာတိုင်းဝန်ကချက်ချင်းပေါ်လာတာ။ဒါလေ့ကျင့်ထားတဲ့အချိန်မှာပဲ။တာမန်ပုဂ္ဂိုလ်တည်းဘာမှတမာရီမရှိတဲ့ပုဂ္ဂိုလ်သွားကျင့်လိုက်။ဒါရပါမလား။ရပါမယ်။ဒါကနော်အဲ့ဒီစွန့်ရင်ဓမ္မလဲလို့မြင်ရင်တော့သူရဲ့ယုံ난တန်တအစင်မှာအန္တလိုင်းပြင်းပြင်းချင်းခေါ်တဲ့အငုတ်တဲ့အနေနဲ့လိုက်ပြီးကပ်ပါလာတယ်။ဒီသွန်းဟင်းကအသုံးချတဲ့အခါမှာချက်ချင်းပြန်ပေါ်လာတာ။အလားတူပဲဘုရားအလုံးတော်မြတ်ပါရမီပြည့်တယ်ဆိုတော့ဘုန်းကဘောဘုံများစွာဒီကတိုင်းကြီးသံသမာပတ်ရဲ့အဘိညာလေးကလင်းကျင်ခဲ့ဘူးတော့တော်ထွက်မယ်ဆိုတဲ့ကသူကတော်ရမအိပ်ပြီးသားဖို့ဘာမှမဟုတ်ပါဘူး။ဟုတ်တယ်မလား။တော်ရမတရားစနစ်တကျအထုတ်မယ်ဆိုတဲ့ဥတည်ချက်နဲ့လွားတာဖြစ်တော့ဘင်္ဂမီးရေကိုကြည့်လိုက်တာနဲ့တခါတည်းရေရကတိုင်းဝန်းဖြစ်ကုန်ကတိုင်းဝန်းဖြစ်ပြီးကတိုင်းနေပေါ်လိုက်တာတော့တောင်းရဲ့အကျုံမှာဇန်သမပတ်ရှိပါတယ်မှာကအဖေငင်းမှာအကုန်လုံးရသွားလောကီအဖေငင်းတွေပါရသွားတခါတိပါလာသရုံသာအဲ့ဒီပုံစံတော့ပဲဒါအတိတ်ကလင်းကျင်ခဲ့တဲ့အရှင်ဝါတွေပဲဒီအရှင်ဝါကိုညှင်းပြီးတော့တုတ်တန်တော်များများမှာဘုရားရှင်ကတတိအာရဏိရှင်ရှင်ဘုရားရှင်ကအဘိညာဉ်ကိုပွားများအထုတ်ခဲ့ဘူးတဲ့ပါရမီမျိုးစင်ရှင်ရှင်ရှိခဲ့ရင်ဒီဘုရားမှာအဘိညာဉ်အထုတ်ကလေးလေးနေကြဒါဖျက်ရှင်တဲ့အတိအကျဟုတ်တယ်ဒါလက်ကျင်ထားတဲ့အချိန်ပေါ်ကဲဘယ်လောက်ဆိုရင်တော့တော်လောက်ပြီချင်းနော်နောက်တစ်ခုကဖြစ်ပြန်ချုပ်ငိမ့်နေဆိုတာတဏှာထဲမှာပဲကွက်ပြီးချုပ်တဲ့သဘောဖြစ်နေပါသလားဘုရားဥပမာကောင်းအပေါ်ပိုင်းမရှိတော့တယ်လို့ခံစားရတာယင်ဘက်မှာဘာမှမရှိတယ်လို့ခံစားရတာမျိုးကိုဖြစ်ဖြစ်ချုပ်တယ်လို့ခေါ်ဆိုနိုင်ပါသလားဘာမှမဆိုဘူးတော့ယုံ난ပါရမတရားကြီးချုပ်ငိမ့်နေဆိုတာကတော့ဒီလိုပါခွန်ကြီးတို့ယုံတရားပါရမတရားသိရမယ်နံပါရမတရားတွေသိရ
从云南不么的安江都木里亚第三天的地呀，你这个第三天都木里亚第三天，那把我们这边的秋季天里看着不一样吧，怕么不？哎，你云南不么的个，不是咱们把这个的给修正了，你云南不么的亚的，不是咱们把的包的亚路也，偏偏别的包我这边那啥，偏偏别偏偏那啥，看你亚的包这边多个。我平时呗，你看看嘛，你得了阿边，你这阿达毛的多少斤的阿达？你罗你是做个阿达，那可能也冬天天气出来的，看回报那年那个生产多少米？那时候屋里那边年交了平安年老药品，所以阿多开生意开始了，爸妈没对着，阿龙爸妈都得阿得人对，可拉毛长没对着，白鸡来鸡来，可拉毛没鸡着，多少天真的白干。哎，你老年人真在过，你在这个那在那个那些东南这边，有修来，南修来，这修来，那个修来，非洲国修来，伊扎达修来，非洲修来，啊，就这边呢，等开完班，伢老教员呢，朋友个，上他妈把十八那个再再上那个五十倍修开嘛，哎，罗修人修人别，你偏偏你这修个阿有你哈，受不了嘛，偏偏别的花花就苦苦难过。阿婆说：“不同意，你说我要那个的地，这边的表情，他又没好想法了。不同意，要不你说我要可能在金里巴来没去，在金里巴没去的，在金里巴我没得米去包没，有点来没去，有点没去的呢，有点我没得去包的，那点的呢，没去了。有点不嘛的，阿龙哎没去的，你这的话我这个我不对了。哎，那个你把面貌就来了，说了话了，哎，你穷人不干这么有。”那这个我那个穷人不干，我那个穷人交给的。为啥子呢？为嘛？阿拉这边生产生产嘛，为啥子呢？我们那看到看到也穷人多点着，不然你看那手里生产看嘛，有那他妈的看到点里阿龙穷人多的，不然你看那手里那时候嘛，有那他妈的看到点里吃皮结出来龙龙没洗了。哎，你穷人不干，你这那地上手里皮结个好的。多少今年嘛，不都在那地口吃？有啥个朋友，大家老嘛，知道的亲戚，他们也给过。你穷人没个，今年咱中也穷人没个，大五八的在那边收皮的，你都看的。哎，你大五八的在那边个朋友，表现过国宾表面收钱，把你满的嘛表现的，那都没那都不拆开的，那边就在那上面来也是的。那都没拆开情况嘛，表现个今年咱不是那边上的。你给你在本地方山上过呗，到五八地地在那方路来考的，到五八地地在出那个，给你在里头阿龙穷人多少，没呢？都到看到阿爸个在那边，你在阿爸阿弟弟心里头了，阿娟娘心里头了，说了啥不？哎，到看到阿爸个在那心里头了，阿娟你那方过到五八地地在那方路来考的，阿弟本地方过给你在本地方路来考的，你在阿爸地里看嘛，满了面对一米五一，阿娟嘛表现本地方山上木嘞。你不能你把说那个看到阿爸阿爸比平常吧，那他不让我们批评，大家都个看到不能你把路来考的，阿努巴地的那你把那这路来考的，阿努巴地的那你把那这都文山的路来考的，阿努巴地的那说那个阿娟讲爸妈没洗澡，那他批评出来没洗澡，阿娟讲公司要臭吧，阿你穷人母的个，大阿巴地的那你把努巴地的那你把东坡肯定的不能你把看到不能你把路考的。哎，那个你们二十二七年的亲家，下头的八个江山一个人出发了。你江山一户个朋友和企业看，应该来那天个的筹码一本漏多的，一本不叫正常。你个一个，如果可能干点有你把这个你比如阿妹那这个大房子那都阿妹不有开的，包括房里啥不赚钱，赚钱了都个没进账，多多都个未定不行。为什么现在这个娘子老婆给了他的你把那把那边从下这个一百八十五条他的他那娘子老婆给了你把那把把他的你将所谓的将他这个他会被把所以他说他把你的那一番给你的不能把给你的不能把三年看到不能把看到我不能把三年说把表达来了没了都要九点为了九点来说不要先搞违法的那里过现在修法的我的满台傲嘛你没有弄的修理的看老宋安娜班的长路有三亚吧把他们然后你在这个那个那些农场地位的微博的那修改法不要选择多少把你们家姑娘在就你要讲个微博的那修改微博的那些收码大家都会被人家姑娘在
ကတ္တဉ္ဇဏ်ဉာဏ်တရားတွေကိုဝိပဿနာဆက်ရှုလိုက်တော့ဝိပဿနာဉာဏ်တို့ရဲ့အဆုံးမှာအနာဂါမိမဉ္ဇဏ်ဖွညာဆိုင်တယ်။တခါစရုပ်တဲ့ဉာဏ်တရားတွေကိုဝိပဿနာရှုတယ်။ဝိပဿနာဉာဏ်ရင့်ကျက်လာတဲ့ဝိပဿနာဉာဏ်ရဲ့အဆုံးမှာအရဒ္ဓမဉ္ဇဏ်ဆိုက်သွားတယ်။အရဒ္ဓမဉ္ဇဏ်ဆိုက်တဲ့ဒီပိုင်းနဲ့ဒီအရဒ္ဓမဉ္ဇဏ်ကတပ္ပဉ္ဇဉ်ဉာဏ်ဆ
ကိလေသာတွေကိုချုပ်ငင်းသွားတယ်။ကိလေသာတွေချုပ်ငင်းတဲ့အတွက်အရဟံမဆိုင်ကြီးထောင်ခဲ့တဲ့ကုသိုလ်ကအကုသိုလ်ကမှန်သမျှမှာစွန့်ရင်နေကုန်သွားတယ်။နောက်ထပ်ဘဝနဲ့ကိုဖြစ်စဉ်နိုင်တဲ့စွန့်ရင်နေကုန်သွားတယ်။ဘာဖြစ်လို့ကုန်တယ်လို့မြေတော့ကိလေသာတို့ရဲ့အစိုးရအစိတ်အထောက်ပံ့ကိုရမှဒီကုသိုလ်ကအကုသိုလ်ကအကျိုးပေးမှာ။ ဘဝအစိုးရအစိတ်အထောက်ပံ့ဖြစ်တဲ့ကိလေသာကလုံးလုံးမရှိတဲ့အတွက်သူတို့ရည်သက်အကျိုးမပေးနိုင်တော့အကျိုးမပေးနိုင်တဲ့စွန့်ရင်နေကုန်သွားတော့သူတို့ကဟောဒီကံဖြစ်သွားပြီးဟောဒီကံဆိုတဲ့အဓိပ္ပာယ်ကကံတော့ဖြစ်ခဲ့ဖို့တယ်မှန်တယ်တော်တော်နောက်ထပ်အကျိုးတစ်စုံတည်းဘာမှဖြစ်ပေါ်မလာဘူးအဲ့ဒီလိုကံအဆင့်ရောက်သွားတယ်ရောက်သွားတဲ့အတွက်ကြောင့်အဲ့ဒီမှာကိလေသာပြိဋိဘံစန္ဒာဟ
ဒီနေ့မြင့်ညာပုံညာတို့ရဲ့အာယုံဖြစ်တဲ့အတ္တကရနိဗ္ဗာန်ကသိတဲ့တတ်တာရှိပါတယ်သူကလောကုတ္တရာနိရောဓသစ္စာအဲဒီကနေတခါအဝိဇ္ဇာတဏှာဥပါဒံတခါကံဆိုတဲ့ကံကိလေသာတွေကချုပ်ငြိမ်းသွားတဲ့အတွက်ကိလေသာတွေကုန်သွားတဲ့အတွက်ကြောင့်ကံတရားတွေကလည်းစွန့်ရင်မရှိတော့အကျိုးမပေးတော့အကျိုးမပေးတဲ့အတွက်ပြိဋိဘံဆန်တဲ့အခါမှာခန္ဓာ၅ပါးကအနုဆုံးချုပ်သွားတယ်အဲဒီခန္ဓာ၅ပါ
أرادوا من قاله أذكر لي ما قلنا أيوم يوجي أيام فلوما في لتكو مبتدأ هاي ترى أذكر لي ما قلت هذا تاو ما دين هذا لي ما لو خوره كني دا بري لي ما قلت هذا أنو ما دين هذا لي ما خوره خان دا بري لي ما قلت هذا أذكر لي ما قلت هذا لي ما دومو سيفاره أركو غوغان بيا بيا نحن ترى بيا كلو يعني لي ما نتاع فكادري جاني ما ديجاني تبا نو ถ้าอย่างพวกที่ยามมาช่วงนี้เนี่ยสุราลิกาก็ยุคนั้นปรมัตถ์ที่ก็สิริญาณได้ฌานที่มีส่วนอันเจ้าตมุริยะได้สารปริสัทธ์มุปปะติเลยโหดมันก็ได้รู้ว่านิสัยของนั้นได้ละในโลกนั้นเจอรู้วิปัสสนาชุนั้นแก่ไปส่วนเนาะยิ่งเนี่ยแล้วได้วิปัสสนาญาณด้วยสงฆ์อริยะเมญญะผู้ญาณพอแก่ไปส่วนเนาะอริยะเมญญะผู้ญาณก็คนก็อัตถะละอนิจจังนิพพานก็ได้อายุอยู่ว่าเลย ไอ้นี่เนี่ยนิพพานมาก็อยู่นั่นแต่บัดนี้ก็ได้อารมณ์ชมยิ่งนี่ถูกต้องอันนี้นิพพานก็ที่นี่เนี่ยอริยะไม่ใช่โพธิสัตว์ที่ใช้ชื่อนะนั่นก็ไม่ชอบอันนี้กูคิดกันว่ามันเนี่ยชื่อว่าอย่างว่าชื่อเนี่ยสิ่งก็พามันไม่ใช่เราอารมณ์ชมกันเนี่ยพามันไม่ใช่เราคงจะไม่ได้รู้เยอะๆเนี่ยอะไรบาลูทันนะรับนามุปยศีก็ เกษีดาเมอะตมะกุตมะตมะนะแกนะตะกุกะนอบงบวชผิดนี่ยะนะบวชมะนะสงบวชผิดนี่ยะนะบวชมะปรินิพพานสันโดสิทธะจะบังละก็ปรินิพพานสันโดสุรังกะขันธ์ 5 ငါကိုအလိုအပြီးပင်ချုပ်တယ်နောက်ဆုံးနောက်ထပ်တစ်ဖန်ပဲတော့မဖြစ်တော့ချုပ်ခြင်းဖြစ်ချုပ်တယ်ဒါကိုအနုဘာဒအမျိုးတက်ခေါ်တယ်ဘာမှမရှိတော့တဲ့ဟာစိတ်ဓာတ်ကြရအောင်ခိလနာကုန်ဒီအဲ့အပေါင်းနာမထွက်ပါဘူးခြင်းမိပါသည်ဖြစ်ခြင်းဖြစ်ပါတယ်အဲ့ဒါကတော့ဟိုးဘက်ကအမဂန္ဓတုတ်တံမှာဒီကြောင့်တော့လာပါတယ်နော်ခိလနာအလိုကုန်ဒီရဲ့ညာဆင်းရဲတို့ရဲ့ကိုပေါင်းဒီမပုံသော
ကျောင်းကတော့ဘုန်းကြီးတို့ဖောက်အောင်ပါတုံးတန်းနေဖြစ်သိတဲ့အချိန်မှာဖောက်တုံးတန်းနေဖြစ်သိခံရတယ်ဖြစ်သိခံရတဲ့အခါကျတော့အဲ့ဒီမှာဒီကမကြီးရဲ့ဒီခုကိုတို့တသံရတန်းကြီးတွေကဖြစ်လိုက်တဲ့အခါဒီကမကြီးရုပ်သွားဒီတိုင်းပဲရှိတယ်ဘာမှမရှိဘူးပုံသုံးမှုလည်းဘာမှအဲ့ဒီကမကြီးဗာဒီယမလည်းအမထုတ်ငါးပါးဒီလာတော့မမြင်ဘူးအဲ့ဒါတို့မပုံသုံးဘာကြောင့်လဲဆိုတော့သူတို့ဆူတောင်းရ
ကမ္မဂုဏ်တို့ဒီကုဂုဏ်ပြုတ်တဲ့အခါမှာသူတို့အချုပ်ပြီးတဲ့အခါတိတ္တဆူတောင်းကြအဲဒီဆူတောင်းကြောင့်ကံကအချုပ်ပြီးတဲ့ဘဝဆိုရင်ဒီလိုဖြစ်တတ်ပါတယ်ဒါကြောင့်မပုံတိုင်းလည်းညဟန္တာလို့ပြောလို့ရောမရပါဘူးကဲနောက်တစ်ခုဝိပဿနာကိုတခါတည်းတည့်ရရှုမရရဖြေကြပေးပါတမာတိဒီတော်မိမှာကျွလင်ပွေးပေါင်းရောက်တည်ဟုကြားမှုပါတယ်သမထဇာလန်ဒီဘုရားရှင်မှာ လို့ရေတခြားသူတို့ကြောင်းနေဝိပဿနာတို့ကုပြောင်းဖို့ခက်တယ်ဟုတ်ကြားမှုပါတယ်ထွက်ထွက်ကြောင့်ဝိပဿနာကိုတခါတည်းကြည့်ရမရဘူးပြောကြတယ်ဟုတ်ခင်မိမိပါတယ်ခုပဲပြီးဖို့ပြီးပါပြီဟမ်သမာဓိကိုမယုံသေးမလင်းစားခြင်းဒီသာသနာတော်ကိုမျက်စိရောဖြည့်စင်နေတာပဲဟုတ်မလားနောက်တစ်ခုလက်ကုတ်နာရီသူတို့ဟာသူငါရောက်ကြမိမ့်မှာမရှိတော်ရင်လောကီတွင် ရောက်ကြမိမှာကိုဖျားကြီးကြီးခွဲခြားထားသည်ကိုထင်ပါသည်မိရတော်ဘုရားတွင်တာဂီဝင်အမျိုးသမီးငါးရာလို့အတင်းတောင်းမှာမတုကမှာမြတ်ဟာညာပြုခြင်းအမှုကိုခွင့်ပြုခဲ့ပါသည်သို့သောဂရုကံကိုခေါ်သောစည်းကမ်းများမှတ်ခဲ့ပါသည်ထို့တဲ့တွင်မနစ်တနည်းမှာရှင်သာမဏေကိုပြုသောကိုရင်ကို နိဗ္ဗာန်ကိုမျက်မှောက်ပြုပြီးဖြစ်သည့်ဘိက္ခုနီညဟန္တာအမျိုးသမီးအယောအလင်းရှိခိုးရမည်ဟုဘာဘာသည်ရှင်းပြပါဟဲ့တော်ကတော့ဘုန်းကြီးတို့သာသနာတော်မှာခုနည်းနည်းလေးသာသနာတော်ကိုနည်းနည်းလေးပြန်ပြီးအကြိတ်ခတ်ကြည့်ပါဘိက္ခုနီသာသနာဒီနေ့ထေရဝါဒမှာရှိသေးလားရှိပါပါဘုရားဖွင့်ဆွဲကတိတံ့အောင်ထမ်းနိုင်တဲ့စွမ်းအားကအင်းနှစ်ပေါင်း900အတွင်းမှာပဲ ဘိက္ခုနီသာသနာကပြည့်စုံသွားတယ်။သူတို့ရဲ့ဇွဲလုံးလောက်ဝေးရကယောက်ျားတွေလို့အာမကောင်း။အာမကောင်းတဲ့အတွက်သူတို့ရဲ့အဆက်အနွယ်တွေကိုတည်တံ့အောင်ထားနေတဲ့ဆုံးအာမရှိဘူး။ဒီတော့ဒီအမျိုးသမီးတွေကိုဒီလောက်တောင်းပန်မှပြရှင်ခွင့်ပေးတယ်ဆိုတာကလွယ်လွယ်လေးနဲ့ခွင့်ပေးလိုက်ရင်ရိုးသေးသေးသူတို့ကမဖြစ်ကြည့်ဘူး။လွယ်လွယ်လေးဈေးပေါ်ပေါ်နဲ့ရတဲ့ပစ္စည်းတခု